လက်အောပါချီဦးစပါစထိုးပါဗျာအောက်ကပါညီလေးစိုးရိုးရေးမင်္ဂလာပါခင်ဗျာကဲဝမ်းလက်တဲ့ညီဝေးဝမ်းလက်တယ်နော်ကြာမဲ့ဟုတ်ပါပြီဗျာဦးလေးဆိုင်ကိုရအမှန်ပဲဗျာနော်ကဲဝနာရဲ့ဘလော့သလုံးမိသွားတဲ့အနေအထားမျိုးပေါ်မှာဒါတူးလက်ဖြစ်သွားပါပြီဗျာနော်ဟုတ်ကဲ့ပါလီနာရေးဇာရမားလေးကိုအနောက်ရှက်မပေးချင်လို့ပါနော်ကျွန်တော်လိုင်းဘွားနေပဲပြောပေးလိုက်ပါတော့ဗျာညီကိုနော်ကဲချီဦးစာပေးဟုတ်ကဲ့ပါအောင်တဲ့ရေး USK ကနေပြီးတော့အားပေးနေချီဦးတင်ပါတယ်ဘယ်တယ်ဝနာစာပေးချင်းတူးလက်ပါခင်ဗျာကဲညီကိုတို့ဒါဇွန်းဆွဲတာနဲ့အဆင်ပြေလားဗျနင်းနေကြီးနေလားသေးနေလားနင်းနေဝေဖန်ပြတ်သားပြေးလို့ရပါပြီဗျနော်မင်္ဂလာပါဆုံးကြည့်ပြီးဖောင်းသွားပါပြီဗျဝနာဖောင်းသွားပါပြီဗျနော်လက်တူးပါဗျနော်ကိုမောင်ရေရှဲပေါ်ပါလေချေအထူးပဲတင်ပါလေဗျနော်ကဲမပေးတာပြီဝနခွဲပုတ်တွေပြန်နော်ကောင်းပါတယ်သူလက်ပါပဲပြန်နော်ဟုတ်ကဲ့ပါဦးကျော်ရေးချေဦးတင်ပါလေပြန်နော်ဝနကဝေးဖြစ်သွားလေပြန်နော်စာပေချင်းပါလေပြန်နော်နင်းနေဝါနေဟုတ်လားညလင်းအောင်ရေးဒီမှာတော့မမုံဦးမြညီလေးပြန်ထွက်ပြီးတော့ပြန်ပြီးတော့ဝင်ပေးပါဗျာနော်ကဲပြောရစနေမယ်ချီဦးရစားပေးတလုံးပေါက်သွားတဲ့အနေထားမျိုးပမာ1 2ဖြစ်သွားပါပြီဗျာနော်နင်းနေကြီးနေတယ်ညီမောင်ရောက်ခဲ့ပါနင်းကြီးနေပြန်ပြီးတော့သေးပေးပါဗျာနော်ဟုတ်ကဲ့ပါချင်းကအမုံမလုပ်သေးပါဘူးညီကိုရေနော်ဟုတ်ပါရဲ့နော်ကိုကြီး။ဟုတ်။ဆာဗီချင်း1 2ပါပြီနော်။ဟုတ်ကဲ့ပါရေထွေးရေကျေးဇူးအထူးပဲတင်ပါလေဗျာ။ဟုတ်ကဲ့ပါမင်းထုတ်ခောင်းရေကျေးဇူးတင်ပါလေဗျာနော်။ကိုချင်းလေးတဲ့တည့်တော့9000လောက်ယူခြင်းတဲ့။မင်းသားကြီးရေဟုတ်ကဲ့ပြောပေးပါရင်ဗျာနော်။ကတော့မင်းသားကြီးက9000လောက်လိုချင်တယ်တဲ့တည့်တော့ပြရတယ်ဟုတ်ကဲ့နော်ကဲမင်းသားကြီးရပြီနော်မင်းသားကြီးရပါပြီမင်းသားကြီးရတော့ပါလားမင်းသားကြီးရတော့ကောင်းပါရဲ့နော်ဗနာတည့်တော့ဟုတ်တယ်3 2ပါဗျာနော်မင်းသားကြီးရပါပြီဟောအခုကေဘေးလေးကိုလွှဲပေးလို့ရတယ်ဗျာနော်ပြီးရင်တခါလေးပေးပေးလိုက်ပါမယ်ဗျာနော်မင်းသားကြီးရေမင်းသားကြီးโอเคလားโอเคဆိုရင်โอเคရေးပေးပါဟောပါဗျာနော်ဗနာ42ပါဗျာနော်42ဖြစ်သွားပြီဗျာနော်42ပါကဲကတော့မီးသွားပြီဗျာနော်ဝနကောင်းပါလေဟုတ်ကဲ့ပါမင်းသားကြီးရပါပြီဗျာနော် 25 ဖြစ်သွားပြီဗျာအမက်ကတော့အဖြစ်ဖြစ်နဲ့ဝါငွေနဲ့ကြီးလာပြီဗျာနော်ကြီးရမယ်ဗျာချားလိုက်သမားလေးမလွင့်ဘူးလားဥဆန်ကိုလွင့်ပါလေဗျာဒီမှာလိုက်လွင့်တာအားလုံး6ခုလောက်ရှိမယ်ဗျာနော်ဖိတ်ကနော်ကျွန်တော်တရားတလောက်ကတော့ဒီမှာ apple ရှိမယ်ကိုခွေးရှိမယ်မြင်းကိုလက်ရှိမယ်ကိုလက်နှစ်လက်ပေါ့ဗျာနော်ဟုတ်ကဲ့ပါဂျုံမိုးဟန်ရေး35ပါဗျာနော်ဒါမှမဟုတ်ခဏခဏခေါ်ရပါတယ်တော့စေကိုကြိတ်တို့ဘက်ကအမတ်တော်နည်းနည်းနှိမ့်နေသေးဗျာနော်ဒါပေမဲ့ဘာမှမဆိုဖြစ်နိုင်ပါသေးတယ်အေးစေးပါသောပါသေးတယ်နော်
你变没变？3-5。哎，啥地方远呢 ？3-5。这东西米的别，我那，好那边，那不会吃苹果耶？那不会了的，把啥我给你洗吧，远呢 ？OK 吧。哎，亚爸比明大爷呢？俺当威马的明大爷。四对一，知道吧？一边呢？哎，这个不差，这些暴力的呢 ？OK 吧，查了查一，老子瓜地都没拿包边呢，我们那边地下都是东归嘛，瓜地都不会洗吧的。7-3，知道吧？一边。哎，7-3吧，边喏。有的啥比臭没边？哎，古吃饱得回来嘞，古姐，米多别米，我那边固定固定嘞。高那边，哎，好的，幺五没在意喏，意思吧？哎 ，three 是为了再签到一遍，没在意。毛不比不咋，身体变了变喏。阿比你的四度爷，记住储备点嘛的，看呀。Amy Amy 爷，明喇叭看呀。我来去，明喇叭看呀，你那忙着呗，好点边 ，iPhone 的在里面喏，体面的了吧？米多边边有的，包多那边，高那边，我那那四楼多，你在没对下里边喏，心里都没喇叭，我没有耶。所以边来来去多了吧喏，一老话都没个喏。啥比钱 ？83 吧一边喏。啥比钱嘛边啊？啥比钱嘛？给，给咱们这米多一边，我拿着不看喏。93知道吧比？亚美利亚的皮皮呢？瓜哈木啊，吉马路拉巴一边喏。93吧。93吧，对呀。93吧，对呀。93吧，喏。93是为了的，超买瓜啊，你为了的，跌到五上台里边喏。不是利息的啦，的，是不利息的啦，的。少到哪一？没地丢边喏，玫瑰马来古的，拉牛车一的，跌到，人生跌到千块马边喏，米多边米个东嘞，马比达的我那。不得 ，Lap Three 去多一遍喏 ，Lap Three。哎，第反正不是用着，第二多啥多我们来记下一遍喏，没搞着，但是呢，五上台一遍喏，就吃饱马比达比，估计，我那呢，我那也不老呢，估计也，不跟也三一对嘛，估计啥多一遍喏，啥比钱嘛。Three 喇叭边喏。哎，马比达比个东嘞，不得边，亚的耶，九，好没亚的边喏，啥比钱来 three 吧，七亚做木木耶，明喇叭个咩？哎，你个罗耶，谁嘞？六比六亚巴嘞，那马嘞，泰嘞，比六亚的边喏，古杰，我那呢一三对，古杰耶，不给嘞。啊，边那边喏，搿物业片多那边，估计也得给哦。那不老给，老王没交的，给啥人买的嘛？八那边喏。给，我拿，给东尼马贝达比，米达的耶。有的，有的，没有，先出来多那边。阿妹他们在哪一边喏？我来片多吧，比。
กระดงนี่เปียเนาะมาไปดาเรก้าวเลยดากระดงนี่เอวันหน้าเลยบัดเปียเนาะซาบิเชิงมาครับเนี่ยโอเคว่าออนไลน์ดูยีอเตไปดาเลยกูเนี่ยจมูกให้เจซุอุทุเบ้เต็มมาเลยครับเนี่ยเนาะกูไม่บ่ชื่อดีล่ะกูชิงเนี่ยดินี่เราไม่ชื่อบ่ครับเนี่ยเนาะมะแน่เพียงมาชื่อบ่เหมือนเปียเนาะเออกระดงนี้ซาบิทูบ่มั้ยอ๋อโอเคป่ะครับเนี่ยชื่ออสมมุติยีเจซุทูเบ้เต็มมาเลยครับเนี่ยเนาะวะบ่าลงเลยเออเดี๋ยวเจอกูเจอก็เลลุจิจุกันทวินท้าเลยเปียเนาะชื่อด่าเด้แฟนท้ายีเจซุทูเบ้เต็มมาเลยครับเนี่ยปอบาเลยญีเลยเนาะชื่ออูซาบิกระดงนี้มาท้าพี่เปียเนาะบัดเดวะนะอะบัดมาเนี่ยเปียเนาะလက်ဖိုးပါပဲဗျာနော်ကလေးမျိုးနဲ့အပိနေပါတယ်တဲ့ကလေးမျိုးလို့ပြောပြပါဦးဗျာတဲ့ကလေးမျိုးလို့ပြောပြပါတယ်အောင်ရင်ဝင်ရင်နော်ကြည့်လို့ကောင်းပါတယ်တဲ့နန္ဒရေးကျေးဇူးတင်ပါတယ်ကဲရုပ်သေးနိုင်ပြီမဲ့လေမရလိုက်ဘူးဗျာနော်ဟုတ်ကဲ့ပါလစ်စတာရေးကျွန်တော်ကြောက်ပါတယ်ခင်ဗျာနော်ကျေးဇူးတင်ပါတယ်ဗျာနမကျင်ကျူးစားပြီပါဟုတ်ကဲ့ပါကိုသိန်းဝင်းရေးအပိပါဗျာနော်โอเคบาเฮ้งทัดซอเยญีลิเยอมีนะอาเปนี่มุดะเจซุทูเบ้เต็มมาเลยเนาะกันเน่5เล็บဖြစ်သွားပြီဗျာရမတ်နေနဲ့ပြန်ပြီးတော့ဥဆောင်လာပြီဗျာเนาะတဖြည်းဖြည်းနဲ့ဒီဘက်ကတည့်တော်ဘက်ကိုတဖြည်းဖြည်းဖိအားပြန်ပေးလာပြီဗျာเนาะငါမဲ့အကွာပဲကြံมาတော့ရေဗျာเนาะมาပြီးသားပြီကတုံးလေးကြံနေဝနာကန်နေပိုက်တူသွားတဲ့နေသားမျိုးမှာစစ်လက်ဖြစ်သွားပါပြီโอเคบาเชียร์ซุมมุยไซนี่ไซนี่เตยตออินเซ็งงาบาครับเนาะเอาบาเรอองโกเลยด้วยเมนอคลัตเนกะซานี่จิเมဖြစ်ပါလေဗျာเนาะနောက်ပြီးကြရမယ်ကော်မလေးလက်ပြပါစစ်လက်ပါစစ်လက်ပါဗျာเนาะโอเคบาဦးမျိုးမြင့်ဟေးတင်စားမရှိပါဗျာเนาะကစားပါစီဗျာဒီကအပြည့်ဘာပဲပြောပြောယူသားတဲ့ပွဲဆိုတော့ဘယ်ပွဲဆိုအားပေးပါလေဗျာเนาะချီဦးမိသွားပြီဗျာเนาะကိုကြီးကနေဆမလက်ဖြစ်သွားပြီဗျာနော်ကဲအဘကဒွင်းမင်းတော်ကလက်ကပြန်ပြီးတော့လိုက်လာပြီဗျာနော်အမကအမလိုက်လာပါပြီဆမလက်ဖြစ်သွားပါပြီဗျာနော်ရမယ့်နေနဲ့၃မက်မဲ့ကွာမှုရှိပါတော့ဗျာနော်ငါးပေ၈ပါဗျာနော်ရုပ်တယ်မအားပေးထားတယ်ဝနဟုတ်တယ်ကျွန်တော်လာဝရှိပါလေဗျာချက်အစုံမမို့ရေနော်လာပါမင်ဗျာကျွန်တော်ဝိုင်လာအသွင်းမှာထပ်ပြီးတော့ထိုင်းကိုတက်ဖို့ရှိပါလေပဲရှိပါလေဗျာနော်ဟုတ်ကဲ့ပါဘူဝင်းရေအဲချပောက်ဝနာဂတ်လုံးပြီးသွားတဲ့နေသားမျိုးမှာ11 7ဆိုပြီးဖြစ်သွားပြီဗျာနော် 11 7ပါဗျာ 11 7ဖြစ်သွားပါ 11 7မှာစတမတ်ခုနမနဲ့အထည်ပွဲမရှိပါဘူးညီလေးစင်ကိုရေအဲချီဦးချပောက်မှာပြီးသားပြီးကိုကျိတ်ရုပ်တယ်မိသွားပြီဗျာမာပေးသားပြီမာလုံးမလဲကောင်းတယ်တွဲဆင်းမမှာဗျာအမတ်ကိုပြင်ပြီးတော့ဒီဘက်ကတည့်တော့ဘက်ကထမှန်ပြီးတော့နမတ်ဆက်တိုက်ရယူထားတဲ့အနေထားကိုတွေ့ရခြင်းပဲဖြစ်ပါလိမ့်ညီကိုတို့နော်တရုတ်လေးရဲ့ဟိုင်းပါခင်ဗျာတည့်တော့ကွာတဲ့အောင်ကိုလည်းဟုတ်ကဲ့ပါခင်ဗျာအားပေးပါညီကိုတို့နော်အဲ၆ပေါက်မိသားပြီမာပေးထားတယ်ဒီချိန်တော့ကိုကြီးအတကုံကန်ထက်လိုက်တယ်ဗျာနော်ဟုတ်ကဲ့ပါလစ်စတာရေမမိပါလေခင်ဗျာနော်ဟာလာ time 16နဲ့ရှိသွားပြီလားကဲမင်းသားကြီးရေအမတ်တော့အသာစီရနေပြီဗျာနော်ကဝေး27ပါဗျာနော်ចောင်းစီအားကတော့ဒါ time မရှိပါသေးရေဗျာနော်ကလကရေးအပိနေမြေကျေးတင်ပါတယ်ဂျွင်းကြီးပွဲခုနကစားပြီးသွားပြီနော်အဲကိုကြိတ်ကောင်းပါတယ်စပစ်ချိန်ပါဗျာနော် 72 ပါဗျာနော်ရှဲမပေါ်သေးပါဘူးညီလေးဆက်ထုံးအောင်ရေဟုတ်တယ်ရဲမုံတကင်းချင်းပွဲကောင်းနေတယ်ဗျာနော်ဟုတ်ကဲ့ပါညီလေးကျမဦးရေဘာလို့ဆိုဟိုလိုင်းဘွားနေညီလေးဟို
တငငချင်းမင်းသားကြီးသူဆွဲလို့ပါဗျာနော်ကျွန်တော်အဲကြောင့်မလို့ယူပေးတာပါလို့နော်ကျွန်တော်တော့မကစားပါဘူးဗျမေးကြီးလည်းမကင်ပါဘူးဗျာနော်ဟုတ်တယ်ကောင်းလေးရေဂျီဂျီကောင်းလေးရေကိုအောင်ပြောက်နေဗျာနော်ဟုတ်ပါလေဗျာကဲမိသေးတယ်မမျော်လင့်မနဲ့ကောင်းတယ်ဗျာဝနရက်မိသွားပြီဗျာကိုကြိတ်အရင်ကောင်းတော့ညာလေးပဲစိတ်ချင်းကောင်းတော့ညာလေးပဲဝနစားသွားပြီဗျဟုတ်ဆမ်းမဖြစ်သွားပါဘီအောင်ကိုရှိုင်းရေနမေခေါ်ပေးပါလေညီကိုရေနော်ကတော့ကိုဖြူပွေးရဲ့မြင်းမြောင်ရေအပင်းနေမှုတွေကျေးဇူးတင်ပါတယ်ကိုကြိတ်ကံပြီးရောက်တယ်စေတော်ညာလေးပဲမေးရောက်သွားပြီနော်ကောင်းမလေးမရှိပါဘူးဗျာဒီမှာနော်ဟုတ်တယ်ဗျာစောကြည့်ပြီးရေနောက်ပွဲတော့ဒါပါစားအောက်ခံဆိုတော့ကိုကြိတ်တော့တာပါလိမ့်ဗျာနော်ဒါမဲ့လည်းဟိုနေ့ကကျွန်တော်တို့အဖိုင်နိုင်မှာတည့်တော်ရှုံးပြီးတော့ပါသာအောက်ခံမှာပြဲတော့ပြန်နိုင်သွားပြီဗျာနော်တရကလေးတို့ရှိပါလိမ့်ဗျာနော်နောက်ပွဲရှိပါတယ်ညီလေးမြုံမြင့်ကြော်ကြော်ကြီးဟုတ်ကဲ့ပါချီဦးစားပေးထိုးပါပြီဗျာနော်တို့ကတို့ခြေသားလည်းမမီပါဘူးကောင်းပါလိမ့်ဗျာနော်အဲကဲတော့ဖြစ်သွားပြီဗျာနော်ဟုတ်အိတ်ပါခင်ဗျာ73မဲ8မဲ့ပါအဲ့ဘာညာကွာတီတို့ပွဲရှိပါဗျာနော်အကျဲ့တာကွာရုပ်တယ်ကိုကြိတ်ကံမီစာပြချင်းအေးဟုတ်ပါဗျာနော်တဲတော်တော့ရာဇဝင်လို့ရှိတယ်ဗျဟုတ်ပွားအရင်ရောက်ရင်ဒါတို့နှစ်ဖာကြီးထွက်တတ်တယ်ဗျနော်ဒီနေ့အေးမီရေရှဲတော့မပေါ်ပါဘူးဗျနာမည်လည်းကျေးဇူးတင်ပါတယ်ဗျနော်ကဲတမတ်တက်သွားပြီဗျနိုင်ဟုတ်ဖြစ်သွားပါပြီဗျနော်ဟုတ်ကဲ့ပါအောင်မမြင့်တူတူပါပြီဗျညီကိုရေနော်ချူစားပစ်ထိုးပါပြီနိုင်ဟုတ်ပါဗျကဲကဒုံးလေးမာပြီးလိုက်ပြီဗျာနော်ကောင်းတယ်ဝနအตาရလေးပတ်သွားလိုက်ဗျာနော်ခိုင်းမောက်ခေါ်ထားပါပြီဟုတ်ပါလေဗျဘာသာပွဲရှိပါသေးတယ်နော်လောလောဆယ်တော့73မဲ့6မဲ့နဲ့တရတော်ကဥဆောင်ထားပါလိဗျာနော်လက်တကန်းကွာတော့ရောက်နေပြီဗျာနော်ဒါမဲ့လဲဟုတ်ပွိုင်းဆိုနဲ့ကြီးတယ်ဗျာနော်ကဲရုပ်တဲ့စာပြီးထိုးပါမယ်ပြန်စပါပြီချပါတမ်းပြီအေးဟုတ်ပါဗျာနော်စာပြီးချိန်ပါဝနဂျားလေးကိုပုတ်ထည့်လိုက်တယ်ဗျာစာပြချင်းဟုတ်အိတ်ပါခင်ဗျာနော်လေးနှစ်ယောက်ပြရတော့တကယ်ကိုကောင်းပါနော်အော်ဟုတ်နိုင်ပါဗျာနော်ဟုတ်နိုင်ပါဗျာနော်နိုင်ပါချူခက်ကြရောချောပေါက်ကဒုံးလေးဟုတ်ပါလေနော်ကဲလုံးဖြစ်သွားပြီဗျာနော်နိုင်ဟုတ်ပါလေနော်လက်ကြီးကွာကြီးကြီးနဲ့လဲတယ်အမဲပဲဗျာနော်ကဲချူစာပြထိုးပါမယ်နိုင်ဟုတ်ပါကိုကြိတ်ဖောင်းသွားလို့ကံကောင်းနေပြန်တော့မဟုတ်ဘူးဆိုတော့ဒါဝနရဲ့ပုတ်ချင်းကတော့ဝေးတယ်ပြန်တော့ဖုန်းနိုင်ပါတော့အဲ့ဒါကြိတ်ဖုန်းနိုင်ပါအဲချပါမာပေးတာပြီကိုကြိတ်ပဒုံးလေးဂုံနဲ့ဆက်သွားတယ်မာပေးလိုက်ပြီဝနချီဦးမိသေးတယ်ပဒုံးလေးပဲမာပေးတာတယ်ဘတ်တယ်ကောင်းပါတယ်ပွိုင်းရောက်သွားပါပြီဗျာကွန်ရောက်သွားပါပြီ တငငချင်းရေ တငငချင်းရဲမုံရေ ဟွာ ဗီဒီယိုရိုက်မှာပဲ slow motion ထည့်လို့ရတာရပါလိမ့်မယ်နော်ဟုတ်နိုင်ပါ ဒါမျိုး slow motion เนี่ยကျွန်တော်ဖုန်းနဲ့တော့မရသေးဘူးတငငချင်းရေ ဒါရွှေချင်းလုံးတို့ ဒါ CK ကွင်းတို့ပဲရမှာပါနော် point 9 ပါ point 9ဆိုရင်ရလဲလေးနဲ့ထပ်မှန်ပြီးတော့ရှင်းပြနေပြီနော်ရုပ်တရေစပိလေးဒါပေါက်သွားမယ်ဆိုရင်ဒါပွဲပြီးဆုံးပြီဗျာနော်ပြပါသောကံတပွဲကြံပါသေးဗျညီလေးစင်ကိုရေကိုမင်းမလာပါဘူးဗျနော်ကျမပြလိုက်ပြီဝနကောင်းလိုက်တယ်အားဗျာကိုကြေးရဲ့ဘက်ကင်အားရဲ့ဝင်းစင်မှုကလည်းတကယ်ကြောက်ခမန်းလိလိပါဗျနော်အဲချူစားပြီးထိုးပါမယ်9 point ပါကဒုံလေး
มาไปไล่พี่เปียวนะแกมีวนะเยกันจีนดีจีนเนาะตะเกโอติติมิมิเลยบาเปียเนาะเนาะตูดาตูดาเยมาไหนได้บ่าวเปียเนาะเอ้ยกเตรอ0 0เลยเปียเนาะ9 point บา9 point บาเปียเนาะ9 point บา9 point บาโอเคบาญีเลยออมมุ่ญเยเนาะดาปั่วเตปั่วเซ็ดอันนี้ดาปอมามูตีไปแล้วตรุกะซ้ายเนาะจี้ก้าวเหมือนเปียเนาะบัดเดวนะ9 point บาเปียเนาะวนะเนเนคุณออกไปมาเนเนจ้อเน็ตลาอยู่เปียเนาะกะซ่ามาจ้อเน็ตลาอยู่เปียเนาะ9 point บาဒီနေ့နှစ်ပွဲတည်းလာတာဟုတ်ပါတယ်ဗျတဲပွဲနေနဲ့နှစ်ပွဲတည်းပါနော်ဒီဆက်ပွဲတွေရှိအောင်မလားကြည့်ရမယ်ဗျနော်ရုပ်တယ်ဆယ်တယ်ပြက်တယ်9 point ပါပဲဗျနော်ကိုရှားရေလာကြည့်လို့ရပါတယ်ခင်ဗျာတည်တော်ခွင့်အမြင်နဲ့ကျိုးဆူနေပါတယ်ဒီကွေနော်မလိုက်လို့နဲ့တည်နေမလို့ဘုန်းကဒီလေးဆက်တာဆက်တယ်ဆက်တယ်ဆက်ရှာမှုတွေ့တယ်ဒီဘက်တည်တည်လေးလို့တွေ့ပါလားကိုတွေ့ပါလားတွေ့ပြီးရောဟောကြီးဟောကျုံးနေလို့လားအဲ့ဒါငါတော့ပဲထုတ်တာအဲ့ထုတ်ကြလောက်ထုတ်အဲ့ဒါဘာကြီးလုံးဆေးရုပ်ဘယ်ငောက်နေပြုံခင်းတို့ရကားတို့ရညဒီမှာချက်တယ်မကလေးဟုတ်ကဲ့ခင်းတို့ပါဘူးဟိုအမတ်တာတမင်းကြွေးပါလေတဲ့အခုတော့ကျွန်တော်တို့တမင်းငတ်နေသေးရဗျာနော်နောက်ပွဲတွေရှိပါသေးရကိုရှားရေဘာလို့ဆိုတော့ဒါပါစားခွင့်တပွဲရှိပါအောင်မေဗျာနော်ဘလုံးလေးလွတ်သွားတယ်ဗျာနော် 9 point ပါခင်ဗျာမလေးရှားနဲ့အားပေးနေပါတယ်တဲ့အန်နွာကိုကိုရေးကျေးဇူးအထူးပဲတင်ပါတယ်ညီကိုရေးကျွန်တော်လိုက်လာလို့မရပါဘူးညီကိုရေးနော်နောက်ပွဲဆော့လို့ရအောင်မလားဗျာတဲ့ကိုတည်းရေလာဆော့လို့ရပါလေခင်ဗျာနော်ကဲအလုံးလေးမပြီးကဲနဲအောက်ကိုစိုက်ခတ်နေရပြီဗျာနော်ဟုတ်ပါတယ်ပြဖြိုးမောင်ကြီးအမှန်ပါပြီဗျာနော်ဟုတ်ကဲ့ပါကိုတည်းရေလာဆော့လို့ရပါလေခင်ဗျာဒီမှာကစားသမားရှိပါလေဗျာဖုံးငိုတို့လေးရှိတယ်အများကြီးပါပဲကစားသမားတို့အများရောက်နေပါလေဗျာနော်ချက်ပေါက်ဆာဗီချိန်ပါပြီဗျာနော်ဟုတ်ပါတယ်ဇော်ကူရေးမင်းနဲ့ចောင်းသားပြောက်နေပါလိမ့်မယ်နော်ဟုတ်ကဲ့ပါကိုရှားရေးကျွန်တော်မြင်တော့ပြန်မေးပါအများကြီးကိုနော် 9 point ပါဆာဘီဝေးသွားပြီဗျာနော် point 9ဖြစ်သွားပါပြီဗျာကိုတည်းရေးကျွန်တော်ဒီမှာလောင်းလို့မရပါဘူးဗျာဘေးချင်းမကင်ပါဘူးညီလေးရေနော်ဒီမှာဘေးမှာအများကြီးရှိပါလိမ့်ဗျာ peaceသုံးသွားပါပြီဗျာပြောရင်းဆိုရင်လည်းအယုတ်တေရဲ့ blogging တို့မိသွားတဲ့အတွက်ကြောင့်မလို့ပထမပွဲစဉ်ဖြစ်တဲ့အ final ပွဲစဉ်လေးမှာတည်တော်ဘက်ကအနိုင်ရရှိသွားပြီဗျာအနိုင်ရရှိသွားပြီဖြစ်ပါလိမ့်ဗျာနော်ကျေးဇူးတင်ပါတယ်ဒီဘက်ကကဲနောက်ထပ်တပွဲအနေနဲ့ပါသောငယ်ပွဲစဉ်ရှိပါဦးမယ်ဗျာနော်အဲပွဲစဉ်လေးနဲ့ဆက်လက်ပြီးတော့ကြီးရှုအားပေးလို့ရအောင်ကျွန်တော်ရဒီလိုက်လေးကိုခေတ္တကဏညနာပြသေးဗျာအရ900ကျော်သောညီကိုတွေအားလုံးလည်းပြန်ပြီးတော့လာရောက်ကြီးရှုအားပေးဖို့ရန်အတွက်ဖိတ်မတကားပြုနေကျွန်တော်ရလိုက်လေးကိုခေတ္တကဏချခွင့်ပြုပါညီကိုတို့ရေအထူးပဲတင်ပါတယ်ဗျာ